Hello, my name is General. Yani ngatam na sebi ni Ibrahim na sabtong yani chi atas shemun bida piango chizu general. Tignan niya le na guwato na tambu yanto samdan jare ramapritam niya chisu jare niku mama niya deno alu po na piyal kentano pama nita chen lo chongjin kaoji mengata yao pazilo tayu sudao kaoji piro bare na guwato ko sudao jawasu shen kaoji piya niya sentai ตะยาสกาโกนาท่องเจหาเมงลาชิบาอินาสกาโกนาท่องเยลงชงซวามีล้วยเบโกมะจอกเปญญ์ม่วนแมสุติไตเมบีหลีเมียบีเมบีมะจอกเปญญ์ม่วนไนนากูโรเยนึกวัตโตสกานาท่องลุบะดาจองตะวานักงานติติกานาท่องจาเมธรรมปริตตะเมียชิเตสิกเนนึกวัตโตกะบาเปียวมะเลนลุเมียวเลซอกซาจาเลดีโกมอมมะเมียงกูโอโรเปียวซีลุเรสกาดาเปียวซีบาจองเปียวจินแทกูโรเปียวจินดาผิดซีบา ကိရှိနာမအဖြစ်ဝင်လာပါတယ်ဗျာ။အာမင်။ဖျားခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်။ကျွန်တော်ကောင်းစဉ်လေးတစ်ခုလေ့လာနေပါတယ်။အဲ့ဒါကတော့ဆုံးရှုံးစေသောမြတ်တော်သာ။နော်အဲ့ဒါလေးကိုကျွန်တော်လေ့လာနေတယ်။အဲကျွန်တော်ဧပြီလ 28ရက်နေ့ညကကျွန်တော်တယောက်ကြောင်ပြောတယ်သူနာမည်အာသလိလို့ခေါ်တယ်။ဒီအာသလိရဲ့ဒေါသနဲ့အလွန်တရာမှအမျက်ကြီးပြီးသူမျိုးကိုမတရားလုပ်လိုက်ချင်အောင်ဆုံးသူအသေးဆုံးနဲ့တရားတယ်။ မင်းညကဘုရားကြောင်ပြောလဲဆိုမောရှိကြောင်ကြောင်ပြောပါတယ်။နောက်ဦးနားထောင်တဲ့ပြိတ္တတော်မှမိမယ်လို့ယုံကြည်ပါတယ်။အဲမောရှိကခရီးကကျန်းစာမှာကြောက်နေပတ်သက်ပြီးနှစ်ခါထင်ရှားဆိုတာသူ့ကိုလုံးလုံးခိုင်းတယ်။နံပါတ်၁ကတော့ယေဖိဒိန်လို့ခေါ်တဲ့အရက်ကိုရောက်တဲ့အခါမှာမောရှိကိုခရီးကကြောက်ပေါ်မှာသူရှိမယ်ကြောက်ကိုရက်ရေထွက်မယ်။တကယ်ပဲအဲကြောက်ကုန်းကိုရက်ကရေထွက်မယ်။မြန်မာစကားလု
lay chop baby for it. Then I jump here, ye taught you to the machine. And at the poor part, I was here. Payana money to look at the kite of ye taught. Not that again, I was here. Or be up your egg, jump on my to she made, jump with yaks or a yango ye taught it. No, then I got the shot yet of the car, look at your room. Then I change your door, Moshi and my medium got. Bono went Zari. Yodina, Moshi and my Koromuji Kanyari. Moshi and Yang, she went in it, sort of Piaga Puri. You got on me chuckle, yes, I'm rude, chuck Timan that she made it. Me chuckles Gavin Pure. Yodina, do put that out, will be the one. Yayar is of Piman, but that out, Miss Gavin Pure. Now, in each other, Piaus, a half your door to live here. I don't want you to sit to be chuckle, but all that, not check it. There will be a chuck Timan that she missed all. Payao, Zagabio, Mazagama, Pio, Twang Jagger, the Kali Chitta, Janarua. Payao, Zagabio, do the Pier, Payao, Jack do do, Mapshea. Mochia, Chok Tema, she, Paya, Yore. Now, Chok Tema, she may Pio and Twang Jag me like a gama, cannot be when I got into social glory. Not a year of Germania and Lina Pure out of that region today. Digging your own, good dear. They are Jump Yome, two jarro. Do ye go that jump? Muse a go. ဒုက္ခရောက်ပေါ်တယ်အဲ့တော့နံပါတ်3တတိယမြောက်ကမျိုးဆက်ကိုဒုက္ခရောက်စေတော့အမျက်ဒေါသသူမျိုးဆက်ကိုဒုက္ခရောက်စေတဲ့အမျက်ဒေါသထွက်တဲ့ပုံကတော့ဘယ်သူလဲဆိုတော့ no အချိန်ငန်းစစ်တွေ့ရတယ်အဲ့တော့ဒီနောဤကကျွန်တော်အားလုံးသိတဲ့အတိုင်းပဲဘုရားကသူ့အသင်းတော်ဆောက်ခိုင်းတယ်သူနားထောင်တယ်အာသူလှုပ်ဆောင်လို့အားလုံးမှာအားလုံးโอเคတယ်ဗျဒါပေမဲ့ဝန်ရင်းစရာကောင်းတာနောဤဟာတဲ့စပြည့်ရည်နဲ့ရစ်မှုပြီးတော့အဝိ့ချင်းစီဖြစ်တဲ့ခါမှာသူ့သားအလတ်ဟာမလို့ခေါ်တယ်ဟာမကလည်းသူ့ဘေးကိုအဝိ့နဲ့မဖုံးပေးရမလားဆိုပြီးနောဤဟာသားအလတ်ဟာမကိုကျင့်လိုက်တ
ติว่าจริงไหมอ่าดียาเนี่ยปัตตบีมาตัวเกมาน้อยเนี่ยแบ็คกราวนด์นี่เนเน่เปียเปียเจเน่จันซาเนี่ยมาอาดันก็นี่สยีเยน้ออีที่เซซะชิเนาะเซซะชิเนี่ยมาอาดันก็มวยได้ตากาไกนาเนี่ยอาบีละだめไกนาเนี่ยอาบีละเปียวนาชิเลยเปียไกนากะอาบีละตัวตัดแต่คามาพยาธิกันนี่ไกนาอาบีละอาเปญမျိုးไม่อยู่တော့
မရှိဘဲနဲ့ကာယအာဗီလာအစာအာဒံသားတယောက်ချက်ပြီးတယ်သူနာရှေတာလို့ခေါ်တယ်။ဒါကြောင့်ရောက်ကြည့်ကြပြန်အာဒံကနေမွေးတဲ့သားကအာဒံမွေးတဲ့သားကာယအာဗီလာလို့မယူတော့ပဲရှေတာဖြစ်တော့တယ်။အဲ့လိုမျိုးမျိုးဆက်ကိုကြည့်ရင်အာဒံကစကြည်လိုက်ရင်ဆယ်ဆက်မြောက်ကနောဤ။နောဤကစကြည်လိုက်ရင်နောက်ဆယ်ဆက်မြောက်ကအာဗရာဟံ။အဲ့တော့ရောက်ကြည့်ကြပြန်အာနာကနေနောဤအထိဘယ်နှဆက်လဲ?ဆယ်ဆက်
Abraham ga ni Yeshu Christo di 42 shi. Naw diao chi tin a pyin Adam ga ni Yeshu mwe de chain di myo sa a long chi ye 62 shi. Ba daw le so Adam ga ni Noah di 60, Noah ga ni Abraham di 60. Abraham ni Yeshu mwe de chain di 42 shi. Ara ai a long paw lai yin o Adam ga ni Yeshu Christo mwe de chain di myo sa a long paw shi de 62 shi. အဲ့တော့အိမ်မှာတစ်ခုသိရမှာကဆိုပါစို့အာဒံရဲ့နာမည်ကနေနော်အိမ်နာမည်အထိ၁၀ဇက်ကိုရေးချလိုက်ရင်တခင်ယေရှုလောကကိုလာပြီးကားလိုက်မှာအသေးခံပြီး၃ရက်မြောက်နေ့ထမြောက်ပြီးလူသားကိုကယ်မယ်ဆိုတဲ့နေ့ပဲပါလို့ကြာ။နောက်အိမ်နာမည်ကြီးကိုကျွန်တော်ရွတ်ပြမယ်။အာဒံကမွေးတဲ့သားဆိုလဲရှေသ။ရှေသကမွေးတဲ့သားနာမည်ဘာလို့ခေါ်လဲဆိုအေနုပ်ကို။အေနုပ်မွေးတဲ့သားကာယိနာ ကာဟိနာငါမွေးတဲ့သားမဟာလီလာမဟာလီလာမွေးတဲ့သားယာယက်ယာယက်သားကအေနောအေနောသားကမတုရှလမတုရှလသားကလမလမသားကနောအေဖြစ်အဲ့တော့အေစေဇက်ရဲ့နာမည်ကိုကြည့်လိုက်ရင်အဲ့တော့ပြောင်းပြောင်းမယ်အာရမွေးတဲ့သားရှေသရှေသသားအေနောအေနောသားကာဟိနာကာဟိနာသားမဟာလီလာမဟာလီလာသားယာယက် ยายัตตาอีนาอีนาตามตุชะละมตุชะละตาละมะละมะตาโนอิแล้วดีนามเสกุโกสิ่งชะไล่เนี่ยอาตหาอัปปิตาอะนี่จะเซ็นบิตะคินเยชูหาดิอัปปิตาโกนี้รอตะคินชุยมงค์ตุก้าวเนี่ยยောက်มั้ยสรุปได้เลยป่ะเลย အောင်ရောက်ကြည့်ကြပြန်ခင်ရှုလောကကိုလာမယ်ဆိုတဲ့ကိစ္စကပေါင်းချန်ခန်းကြီး9မှာလည်းကြိုပြောထားတယ်။ကပေါင်းချန်ခန်းကြီး9မှာလည်းဒီကြအိမ်ဦးကျွန်တော်ပြောတဲ့နာမည်တွေဖတ်ချင်းကပေါင်းချန်ခန်းကြီး9တခန်းလုံးကိုဖတ်ချင်းအမှတွေ့ရတယ်။အောက်ဒီရောက်ကြည့်ကြပြန်ဖြင့် non e ကကျွန်တော် non e နဲ့ပတ်သက်ပြီး background ကိုပြောပြနေတာပါ။ non e နာမည်ကတတ္တာစီခြင်းလို့အဓိပ္ပာယ်ရ။ ဒီကနေ့ဒါလေးကိုကျွန်တော်တို့ကနားလည်ဖို့လိုတယ်เนาะဒါကျွန်တော်တို့အရန်တိတဲ့အကြောင်းအရာလေးဖြစ်တယ်ဟိုဒါကြောင့်ကျွန်တော်တို့ကနောအီးချောင်းလေးလာတဲ့အတွက်ကြောင့်နောအီးနဲ့သက်ဆိုင်ပြီးတော့ဒါလေးပေါ်ပြခြင်းဖြစ်ပါတယ်ဒါကြောင့်နောအီးဆိုတဲ့ဒီကနေ့သက်သာစေခြင်းတို့သိပေရတယ်ကျန်းစာတအုပ်လုံးမှာနောအီးဆိုတာကိုဘယ်နှချိန်တွေ့ရမလဲဆိုအချိန် 90%မကတွေ့ရတယ်เนาะဒါလေးကဟိုသိထားရအောင်ပေါ်ပြခြင်းဖြစ်ပါတယ်ဒါကြောင့်အခုနောအီးကကျန်းစာထဲမှာနောအီးဟာတဲ့ သူကဖျားကသူ့အသင်းပေါင်းဆောက်ခိုင်းတယ်သူဆောက်တယ်အဲ့တော့နောအီးအသင်းပေါင်းဆောက်တဲ့ခါမှာဒါတော့ကျွန်တော်ခဏခဏပြောပါရစေမဖြစ်နိုင်တဲ့အချက်၄ချက်ရှိတယ်ဒါပေမဲ့သူမဖြစ်နိုင်တဲ့အချက်၄ချက်ကိုသူယုံနေပြပြောနေတာဖျားရဲ့စကားကိုသူဆွဲလန်းတဲ့ခါသူယုံရတဲ့အချက်ဖြစ်စေဒါဒီနေ့အသင်းပေါင်းပြည့်တယ်အသင်းပေါင်းမှာမဖြစ်နိုင်တာများပြီမဲ့လေဖျားရဲ့နှုတ်ကပတ်တော်ကိုဆွဲလန်းပြီးယ
20 ချားတယ်နံပါတ်4သူစောက်တဲ့နေရာနဲ့ပင်လယ်နဲ့မိုင်20ဝေးတယ်ဒါပေမဲ့မိုးရွာရေထဲမှာပါသွားမယ်သူယုံတယ်ဒါတော့ကျွန်တော်မြင်ကြပြနေကြပါဟိုတချို့လဲအခုမှကြားမှုမဲ့ချက်လို့ထပ်ပြီးပြောချင်းဖြစ်တယ်ဒါလည်းအခုမဖြစ်နိုင်ဘူးချက်လို့မှသူ engineer မဟုတ်ဘူးဒါပေမဲ့ဘေးကပြည့်တဲ့ညာနဲ့စောက်တာအဆင်ပြေတယ်သူလောက်ကောင်းလာပြီတောက်လျှောက်ကောင်းပြီမှအားလုံးလည်းပြီးရောတဲ့နောင်းရပါလို့လဲဆိုတော့အခုအရေးကြီးတဲ့ point ရောက်လာပြီအဲ့တော့ဘာလဲဆိုတော့ကောင်းချက်ခန်းကြီးကိုအဲ့20ကနေပြီးတော့29ထိဖိုင်အဲ့နော်အေးရဲ့အမျက်ဒေါ်လာတော့တွေ့ရကောင်းချက်ခန်းကြီးကို20ကနေ29ထိဖိုင်ရင်နော်အေးရဲ့အမျက်ဒေါ်လာတော့တွေ့ရအဲ့တော့ဘာလဲဆိုတော့ကျွန်တော်လည်းဖတ်ပြမယ်နော်အေးဒီတဲ့လေလုတ်တော်တက်ကိုပြည့်စုံ၍ဇပြည့်ဝင်းဆိုင်တွေဇပြည့်ဂျေကိုလည်းတောက်၍ရစ်မှုသဖြင့်မိမိတဲနိုင်အဝတ်မချုံပဲနေဟော
น้อยกาเนี่ยสะเปิดสรอกก็น้าเหลียวเปล่าอย่างเนาะยิ้มมูสีเนี่ยสะเปิดจ้ะน่ะมาสะเปิดนมิ้วสีเนี่ยสะเปิดอฉูสีเนี่ยสะเปิดไหวเปล่าจินน่ะยิ้มมูสีเนี่ยยาน้ํามิ้วสีตัวยิ้มมูได้ยาตอกตอกมีวัดชี้ซิผิดเลยบาดเดียวชี้ซิยังผิดแล้วก็เนี่ยปกกูเรามาเนาะที่ยิ้มมูได้กาลูกเนี่ยสึกกับบาไปเลยโดดาปาลาบีมายมูผิดแล้วฉันน่ะแม้มาที่ตอกซาจีนอย่างตึกน่ะตะดาอายไปแล้วจังที่ตอกซาจีนผิดมาจ่ายดูเนี่ยเพรา
ောင်နဲ့မှားပြီးသမီးချင်းနဲ့မွေးတဲ့ကလေးဟာမောပါသမီးငယ်နဲ့မွေးတဲ့ကလေးဟာအာမုံပြန်လာတက်နောက်ဒီရစ်မှုတဲ့အရာကိုစမ်းစာပြောရှောက်ပါလို့ပြောနောင်ရဲ့ဒီရစ်မှုတဲ့အရာတောက်ပြီးအဝတ်ချီစင်ရှိတော့တဲ့သူ့မှာသားသုံးယောက်ရှိတယ်ရှေမာဟာမာရပ်ပတ်အဲ့ဒီမှာလည်းအလဲဒုတိယမြောက်သားဟာမာလာတယ်လာတော့သူ့ဘေးဝတ်ချီစင်ရှိတာကိုမဖုံးပေးလည်းပြန်ထွက်သွားတယ်အဲ့ဒီမှာပဲသားအကြီးဆုံးရှေမာနဲ့သားငယ်ဆုံးရပ်ပတ်ကလာတော့အဝတ်ကိုဖုံးပေးတယ်နောင်ရနိုးတဲ့ကားနဲ့သူ့သားလက်ကမဖုံးပေးရမလားဆိုစိတ်ဆိုးပြီးသားလက်ကိုကျိန်တယ်ကျင်လိုက်တဲ့ခါအဲ့ကလေးမွေးလာတဲ့မျိုးကယနေ့ထိဒုက္ခဖြစ်စေ။နောက်ဒီကနေ့ကျွန်တော်ကမျိုးဆက်ကိုမကျင်ရအောင်။ဘာပဲပြရလဲ။ကောင်းချီးပေးရ။အဲ့ရစ်မှုချင်းကဒေါသမှာဖြစ်စေ။အကောင်မောင်နဲ့အရသမားတယောက်ကတရားရုံးမှာသူရက်တောက်မှုနဲ့နော်ဘူးရရန်သားမှုနဲ့သူတရားရုံးရောက်သွားတော့တရားသူကြီးကိုသူကပြောတယ်။ရသူကြီးတဲ့ကျွန်တော်ကတဲ့အကျက်သမားမဟုတ်ပါဘူး။ဒါပေမဲ့သူ့ကိုရသမားလို့ပြောတာသူကရှက်တယ်သူကသိခါကြတယ်ကျွန်တော်ရသမားမဟုတ်ပါဘူးတဲ့။ကျွန်တော်အရက်ကိုသုံးဆွဲသူပါ။တရားသူကြီးကလည်းပြောတယ်အေးဟုတ်ပြီ။မင်းကအရက်သမားမဟုတ်ဘူး။မင်းအရက်သုံးဆွဲတဲ့သူဖြစ်တဲ့ကြောင့်တဲ့။မင်းကအရက်သမားဆိုရင်ငါကထောင်တလချမ်းဘူး။အခုတော့မင်းကအရက်ပဲသုံးဆွဲတဲ့ကြောင့်ရက်30ပဲချလိုက်မယ်။ရက်30ချလိုက်မယ်။နော်။ဘာကြောင့်လဲဆိုတော့ तू ပြောတဲ့စကားတိုင်းပဲရက်30အတလနဲ့ရက်30နော်အကျိုးကျိုးပဲ။အဲ့တော့ပြောချင်တာကအရက်သမားမဟုတ်ပါဘူး။ရက်သုံးဆွဲသူလည်းတောက်တာပဲ။ရန်ကြီးကတောက်စားခြင်းကိုမကြိုက်ဘူး။တုံးလေးမောင်ရံဒေါသဖြစ်ပြီးတသားကိုချိန်လိုက်တာ။ချိန်လိုက်တဲ့အခါမှာတဲ့ကျွန်တော်နည်းနည်းလေးဖတ်ပြမယ်။အဲချိန်လိုက်တဲ့အခါမှာတပေါင်းချွန်ခန်းကြီးကိုအငင်း24 25ရောရည်တည်ရစ်မျိုးချင်းပျောက်ပြီးနိုးသောအခါမိမိနိုင်သားငယ်ပြုတ်ကြီးကိုသိရင်ခန္ဓာသည်ချိန်ခြင်းကိုခံပါစေ။ညစာမှာဘာရေးထားလဲဆိုခန္ဓာသည်ချိန်ခြင်းကိုခံပါစေ ခန္ဓာသည်ချိန်ခြင်းကိုခံပါစေ အဲ့တော့ကျွန်တော်အတမိုင်းဆိုင်ရာလေးနည်းနည်းလေးသူ့ရင်းနဲ့အရာလေးတော့နည်းနည်းနားလည်ပြီးကိုမြတ်တာရက်ခံပါကျေးဇူးတင်ပါတယ်ကျွန်တော်အတမိုင်းဆိုင်ရာလေးနည်းနည်းလေးအဲပိုကောက်အောင်ပြင်ဆင်ပေးခြင်းဖြစ်ပါတယ်လို့နော်အတမိုင်းဆိုင်ရာနည်းနည်းလေးချွေရွှင်းသွားခြင်းအတွက်အထူးပဲနားလည်ပြီးဖို့ရန်အတွက်မေတ္တာရက်ခံလိုပါတယ်လို့နော်ကျေးဇူးတင်ပါတယ်အဲ့တော့ကျမ်းစာထဲမှာဒီနောဤကားတဲ့သူ့ကိုသူ့သားကဒီအဝိအချီးစီးဖြစ်တာသူ့သားအလတ်ဒုတိယသားဟာမမဖုံးရမလားဆိုပြီးသူကစိတ်ဆိုးပြီးတော့တဲ့ကျမ်းစာဘယ်လိုကြီးလဲဆိုရစ်မှုချင်းပျောက်၍နိုးသောခါတဲ့ကျမ်းစာမှာပြောတယ်ဗျရစ်မှုချင်းပျောက်၍နိုးသောခါsorry no guna ကျွန်တော်တို့အတမိုင်းဆိုင်ရာနည်းနည်းလေးချွေရင်းတဲ့ကြောင့်နားလေပေးဖို့မြေတားရက်ခံလို့ပါတယ်အဲ့တော့သူကမူးတဲ့ချိန်ကလေးကိုချိန်တာမဟုတ်တော့အမူးပျောက်တဲ့ချိန်မှာချိန်တာတကယ်မူးပျောက်တဲ့ချိန်ဆိုတာကောင်းတဲ့ချိန်ဆိုလိုချင်တာကောင်းတဲ့ချိန်ဆိုတာပူတော်မှဘာဖြစ်လဲမလုတ်တဲ့ကောင်းတဲ့ချိန်ဆိုတာပူတော်မလုတ်တဲ့အရာကိုသူလုတ်လိုက်တာတောင်းဒီကနေ့အသက်တာမှာတတိထားရတယ်မူးခြင်းကိုလည်းဖះမကြိုက်ဘူးချိန်ခြင်းကိုလည်းဖះသခင်မနှက်တတ်ဘူးဗျတားသမီးကိုကောင်းချီးပဲပေးရတယ်မချိန်ရောက်တကယ်တားသမီးကိုအဲ့လိုချိန်လိုက်ချင်းရပြဿနာရှိတယ်နောက်ကျွန်တော်ဖတ်ဖူးတဲ့စာအုပ်တုံးမှာတော့ကမ္ဘာကျော်တရားဟောဆရာကြီးเนาะဒါကျွန်တော်ဖတ်ဖူးတဲ့စာအုပ်ကဒီလိုပဲပေါ်ပြတယ်ဆရာကြီးဒီအယ်မူဒီကတဲ့တချို့ကလည်းသူ့မှာညီကောင်မှ6ယောက်လို့ပြောတယ်ဗျကျွန်တော်ဖတ်ဖူးတဲ့စာအုပ်မှာတော့6ယောက်လို့ပေါ်ပြတယ်သူကညကောင်တော့6ယောက်ရှိတယ်သူ့မိခင်ကငငယ်လေးနဲ့မဟုတ်ဆိုးမှဖြစ်တာစိတ်ဒီအယ်မူဒီရဲ့အဖေကငငယ်လေးနဲ့တည်သွားတာတည်သွားတော့လေစိတ်ဒီအယ်မူဒီရဲ့အဖေတည်သွားတော့သူ့အမေကိုလေဘေးအိမ်ကလူကလာပြောတယ်တဲ့ဟာခမ ्या ယောက်ျားတည်သွားပြီတဲ့ခမ ्या သားမီး6ယောက်ကိုမိဘမဲ့ကြီးကပို့လိုက်တဲ့ဟာဒီအယ်မူဒီအမေကအယမ်းစိတ်ဆိုးတာ
ไอ้บี้อย่างหลูไอ้หลูมันเปียวเน่เนี่ยจม่าตะตะลงคลี้ดิชาจุ้ยมาตะเก้เปียดีอมูดีอเมยก็เลยอย่างเน่นาคันมีคลี้ดิ6หยกกูเลยชาจุ้ยเดะคาไอ้แท้มาเจ๊ดดีอมูดีอ่ะกบ่าจอเตียเอาเสียผิดတဲ့ကျနော်ဘလောက်ကုန်းကြီးစရာကောင်းလေဒီအမီဒီမှာတော့နောအီရကြီးရစ်မှုတာပျောက်တဲ့ခါသားလက်သူ့ကိုလှုပ်ရမလားဆိုကြိမ်နေတော့သူကကြိမ်တဲ့ခါမှာနည်းနည်းဖတ်ပြမယ်ငွေ25ခါနန်ဒီကြိမ်ရင်းခံပါစေဆိုပါစို့ရှေမာဟာမာယဖတ်အဲ့ရှေမာဟာမာယဖတ်မှာအဲ့ဒုတိယသားဟာမာကိုသူသွားကြိမ်လိုက်တာအဲ့ဟာမာမွေးတဲ့သားခါနန်လို့ခေါ်တောင်သူကဘာလုပ်လိုက်လဲကျိန်လိုက်တဲ့အခါမှာဒီကလေးမျိုးယိုးကယနေ့ထိဒုက္ခရောက်ပြဿနာရှိတယ်။ဒါကြောင့်အဲ့ဒီဟာမကသားကြီးပဲဘယ်နှယောက်မွေးလဲဆိုတော့၄ယောက်မွေးတယ်ဗျ။သူနောင်ကြီးကျိန်လိုက်တဲ့သားအလက်ကမိမယူပြီးသား၄ယောက်မွေးတယ်။အဲ့သား၄ယောက်ကိုကျွန်တော်ဖတ်ပြခြင်းနဲ့ကပောက်ချန်ခန်းကြီး30အငယ်ဘလောက်မှာဖတ်ရင်တွေ့ရမလဲဆိုတော့အငယ်6ကိုဖတ်ရင်တွေ့ရမယ်။ကပောက်36ဟာမသားကကုရှမိဇရိန်ဖုတ္တခာနန္ဒီအဲ့တော့နောဤကသားကကိုယ်ကိုအဝတ်ချီးစီးဖြစ်လို့မဖုံးတာပဲချိန်စရာအကြောင်းမရှိပါဘူးဒါပေမဲ့သူချိန်လိုက်တဲ့အခါမှာတဲ့အဲ့ဟာမကတဲ့သူ့သားဟာမကမိမယူပြီးခလေးလေးယောက်မွေးတယ်အဲ့လေးယောက်မှာအကြီးဆုံးသားနာမည်ဘာလို့ခေါ်လဲကုရှလို့ခေါ်ဒုတိယသားနာမည်ကမိဇရိတတိယသားနာမည်ဖုတ္တဇရုထသားနာမည်ခာနန္အဲ့လေးယောက်လုံးမှာပြဿနာပါအဲ့လေးအောင်လုံးမှာပြဿနာအကြီးကျယ်တက်တယ်အဲ့ဒါဘယ်လိုပြဿနာတက်လဲဆိုတော့နံပါတ်1အကြီးဆုံးသားအဲဒီကုရှအမျိုးကနေဘယ်သူလာလဲဆိုတော့အီသီယိုပီးယားတွေလာတယ်အီသီယိုပီးယားဘယ်မျိုးကလာတာလဲကုရှမျိုးကလာတာနံပါတ်2ဒုတိယမစ္ဇရိန်အဲ့မစ္ဇရိန်မျိုးကနေဘယ်သူလာလဲဆိုတော့အဲကုတုလူမျိုးတွေကမစ္ဇရိန်ကလာတာဒုတိယသားတတိယသားဖုတ္တမျိုးကနေပြီးတော့ဘယ်သူလာလဲဆိုတော့လစ်ဗျားနိုင်ငံဖုတ္တလာဒါကြောင့်ကမှာပေါ်ပြတဲ့အရာအခုလက်ရှိနဲ့အရာကိုကျွန်တော်ချိန်ထိုးပြခြင်းဖြစ်တယ်ဖုတ္တကလစ်ဗျားနံပါတ်4သားနံပါတ်4သားနာမည်ဘာလို့လဲဆိုတော့ခန္ဓာအဲ့ခန္ဓာကကျွန်တော်အလုံးသိတယ်ခန္ဓာပီအဲ့ခန္ဓာနံပီမှာရှိတဲ့ရေဘူးတီတို့အာမောရီတို့အဲ့ဒီခန္ဓာလူမျိုးတွေအဲ့ခန္ဓာလူမျိုးတွေကိုဘုရားသခင်ကဖယ်ရှားပြီးဣသရေလတွေကိုပဲပြီးပေးလိုက်တာလေခန္ဓာပီပေးလိုက်တာအော်ဒီအောင်ကြည့်ခြင်းအပြင်နောအေးကသူ့သားကိုချိန်လိုက်တော့အဲ့ဟာမမျိုးကလာတာသား၄ယောက်လုံးမှပြဿနာပါသွားတယ်အကြီးဆုံးကုရှအီသီယိုပီးယားထွက်တယ်ဒုတိယမစ္ဇရိန်ကအေဂုတုပီထွက်တယ်အေဂုတုပီမှာလည်းကျွန်တော်အလုံးသိတဲ့အတိုင်းအများအားပြဿနာရှိတယ်အဆင်ပြေခြင်းလည်းရှိတယ်ဒါပေမဲ့ခက်ခဲခြင်းတွေလည်းရှိတယ်နံပါတ်3သားကဘာလို့လဲဖုတဖုတလစ်ဗျာလစ်ဗျာအများအားကျွန်တော်သိရတဲ့အတိုင်းပဲအခက်ခဲတွေရှိတယ်ပြေခြင်းလည်းရှိတယ်ဒါပေမဲ့လူတွေမပြေလည်ခြင်းတွေလည်းရှိတယ်နောက်ဆုံးသားခါနာအိုက်ခါနာမျိုးကနေယေဘူးတီအာမောရီအဲဒီအုပ်စုကိုဣသရေလမှာထားနေတဲ့လူတွေကဖယားကသူတို့ဖယ်ထုတ်ပြီးဘသူ့ကိုပေးလိုက်တာလေဣသရေလပြောချင်တာအိုက်ခါနာလူမျိုးကသူတို့ရမယ့်အရာသူတို့မရဘဲသူတို့ဖယ်ပေးရတယ်။ဘာကြောင့်လဲ?နောယီသားကိုချိန်လိုက်တော့သူ့မြေးတွေမှာမြဲပြဿနာပါသွားတယ်။ဒါဒီကနေ့အားပေးခြင်းနဲ့ဒေါသအမျက်ကလေမျိုးဆက်ကိုပါပါဖြစ်စေလေဆုံးရှုံးစေလေ။ဒါဒီကနေ့အားပေးခြင်းနဲ့ခုနဆေးဒီယန်မူဒီရဲ့မိခင်လို့နော်ခင်မမရှိပေမဲ့သားသမီးကိုပြုစုကြွေးမွေးတာဒီကလေးတွေထဲမှာကဘာကျော်ဖြစ်တယ်။တော့ဒီကနေ့ချက်တော်မိပါများသားသမီးကိုကောင်းချီးပေးပါ။ bless လုပ်ပါ။သင်ကောင်းချီးပေးပါ။သင်သားစဉ်မျိုးဆက်ကိုဖေကကောင်းစားစေမယ်။ဖေကနာမပုံချီးပါစေ။တခါတော့ဖြစ်ပျက်လေးတခုပြောပြခြင်းနဲ့တကယ်ဖြစ်ပျက်ပျက်။အနောက်နိုင်ငံမှာတကယ်ဖြစ်သွားတာ။နော်ရီလိုပဲနော်သားကိုချိန်လိုက်တာအဲ့လိုပဲအဖေတယောက်ကသူ့သားကိုဆုံးဖြတ်ချက်မှားပြီးသူလှုပ်လိုက်တာပြဿနာအကြီးကျယ်တက်တယ်။ပြဿနာအကြီးကျယ်တက်အဲ့ဒါဘာလဲဆိုတော့တခါတော့နောက်နိုင်ငံမှာတဲ့ဖခင်တယောက်ကဒီဖခင်ကကားကိုတိတ်ဝါဒနာပါတယ်တချို့ကနော်ကားကိုတိတ်ဝါဒနာပါတာအာမနမိုးလင်းကားကိုတာနေတာညာမိုးချုပ်လဲကားကိုတာကျွန်တော်တော့မိခင်တယောက်ကပြောဖို့ရဆရာတဲ့ကျမယောက်ျားကလေမိုးလင်းတာနဲ့သူ့ကားကိုပုတ်နေတာတစ်ချိန်လုံးညနေမိုးချုပ်လဲကားပဲပုတ်ကျမဟိုသားလေတဲ့အဲ့လိုအလှပြင်ကျမမင်းသမီးထက်တောင်လှနေပြီနော်မုန်းလင်းကားပဲပုတ်နေတာတစ်ချိန်လုံးဆရာရဲ့အခုလေဒီမှာကြည့်ဒီလူကသူ့ကားကိုသူတိုက်ကြိုက်တာတိုက်ကြိုက်တော့တနေ့သောခါမှာသူကားအစ်စ်ကိုဝယ်လာတယ်အဲ့ကားကိုရောင်းပြီးနောက်ကားအစ်စ်တစီကားအစ်စ်စော်တိတဲ့အတိုင်းဟာကားအစ်စ်ကိုအိမ်ရောက်တာနဲ့ဟာဒီကားပဲတညာလုံးဒီကားပဲပတ်ကြည့်နေတာနောက်နေ့မနက်မိုးလင်းတဲ့အခါမှာသူအိပ်ပျော်သွားတဲ့အချိန်မှာနောက်နေ့မနက်မိုးလဲလင်းအောင်သူ့ကားကိုတွတ်ကြည့်တဲ့အချိန်မှာသားလေးက
ူရဲ့သားလေးအသက်96နဲ့4ပေါ့နော်6နဲ့သားလေးအဲ့ဒီဝင်းကျင်လောက်လေးပေါ့ဟိုပြောချင်တာ96ခွန်အိုက်ပတ်ချလဲလောက်လေးအဲ့ကလေးလေးကကားနားမှာသွားပြီးတော့သူကလေခဲလုံးလေးနဲ့သူကအဲ့ကားကိုသွားချက်လိုက်တယ်ဟာချက်လဲချက်လိုက်ကောလေအဖေလုတ်တဲ့သူကကလေးကိုဒေါသထွက်တာအဲ့ဒါလဲတွေ့ဝါရောလေသူစိတ်ကဘယ်လိုဖြစ်သွားလဲမသိနော်လူကကြောက်ဖို့ကောင်းတယ်နော်ကိုကလေးနော်အဲ့ဒီကလေးလေးရဲ့လက်ကိုအဖေကလေအဲ့ဒီကားနားမှာရှိတဲ့စကူဒရိုင်ဗာတွေနော်အဲ့ဒီဂွားတွေတူတွေနဲ့ရိုက်တာမိကောက်ချေရလားဆိုရိုက်တာရိုက်တာရိုက်တာလေကလေးရဲ့လက်ကိုရိုက်တာရိုက်တာဘလောက်တောင်ရိုက်လိုက်လဲလို့သူတတိဝင်တဲ့အချိန်မှာကလေးလက်နှစ်ချောင်းလုံးကကျိုးနေဟာချက်ချင်းအကြမ်းမမိမလည်းထွက်လာပြီးယောက်ျားကိုကြီးကျယ်ပြောတော့တာဒါလေးဖြစ်တာကလေးဘလောက်ရိုက်ရလားအိုက်ကြမှာသူလဲရှော့ကြရဟာသူအံ့ဩတော့တယ်သူတတိဝင်တဲ့ချိန်ကလေးကလက်ကသွေးတွေဖြစ်ကလေးကអော်ကြီးဟិច្ចံငုံနေပြီဟာအဲ့တော့ချက်ချင်းပဲအေးပေါ်ကားခေါ်ချက်ချင်းဆေးအောင်ပြီးချက်ချင်း operation ဝင်ဘလောက်ကြေခွဲเสียကောင်းလဲဆို operation ဝင်တဲ့ခါမှာကလေးပြန်ထွက်လာတဲ့ခါမှာဆရာဝန်ကကြိုပြောတယ်ခမားသားရဲ့လက်နှစ်ဖက်သုံးလို့မရတော့ဘူးမွားသွားပြီခလေးလက်တည်းကြည်မွားသွားပြီဒါကြောင့်လည်းခမားသားလက်နှစ်ဖက်ကိုဒီလိုလက်ကဝက်ကနေဖြတ်လိုက်ပြီတဲ့ပတိစီဘီကူထွက်လာလိမ့်မယ်ဟာအိုက်ကြမှာအဖေကသူမှားသွားပြီသူသိတယ်ချုံးမွှဲချငိုတာသူကနတတင်ကဒေါသလေးကတော့လူပါလေဆုံးရှုံးနေဗျဒေါသမြတ်ကဆုံးတာကြီးပဲဒေါသနဲ့ပြောတဲ့စကားဒေါသနဲ့လှုပ်တဲ့အပြုမူဒေါသနဲ့တုံ့ပြန်တဲ့အရာအကုန်လုံးဆုံးချုံးချင်းကြီးပဲကိုလေကြီးသူ့တောက်သူရိုက်တက်လိုက်တာဟိုမှာလက်ကပြတ်သွားပြီခလေးကလက်ဖြတ်လိုက်ရပြီခြေမွှတ်သွားပြီအခုကျွန်တော်ပြောတာတကယ်ဖြစ်ဖြစ်ပဲ All right ချိန်မှာပဲဒီလက်ကပတ်တီးနဲ့ခလေးကပြန်ထွက်လာတော့အမေလှုပ်တဲ့သူကငိုတာတားလေကိုခလေးလေယောက်ျားကလည်းသူကြီးကျယ်ပြောတာဟမ်ရှင့်ကဘလောက်တန်ဖိုးရှိလဲဟိုမှာခလေးလက်ပြတ်သွားပြီအဲ့တော့အဖေကလည်းငိုကလေးကိုအဲ့မှာအခန်းထဲကိုခေါ်သွားတဲ့ခါမှလေကလေးကသိချစ်စရာကောင်းတယ်ဗျာသားသမီးတွေကလေမိဘကသူတို့သိချစ်တာကလေးကသူ့ဖေငိုတာကိုကြည့်ပြီးကလေးကဘာပြောလဲဆိုတော့ပပမငိုနဲ့တဲ့ဖျားသခင်ရတဲ့သားဟိုတဲ့ဒီလက်ထွက်အောင်လဲသူလို့ပြောချင်တာအမေကအဖေကိုစူတော့အဖေကိုတနာလို့သူကပြန်နှက်သိမ့်နေတာရတယ်တဲ့သားလက်ပြတ်သွားလဲလက်အစ်စ်ထွက်ရင်ထွက်လာမှာပေါ့တဲ့အဲ့စကားကြားပြီးအဖေကပိုးငိုတာသူမသွားပြီခလေးကိုရိုက်လိုက်ပြီအော်တော့မိန်းမကောမိန်းမအမျိုးတွေရောအဲ့ဒီဖခင်ရဲ့အမျိုးတွေရောအကုန်သူ့ကိုအပြစ်တယ်ဟမ်မင်းဒီကားလေးဒီလောက်ခလေးလုတာနဲ့မင်းဒီလောက်ခလေးကိုရိုက်ရလားကွာဒီခါလေးချုပ်ရှိတယ်နော်တားသမီးကိုရိုက်တာကျွေးရိုက်နွားရိုက်ရိုက်တာမလောက်ရဘူးဘုရားသခင်ကအဲ့လိုပြောလို့မရိုက်နဲ့မပြောဘူးစက်စာရောပြောချိန်လုံးနဲ့ဆုံးမှာတဲ့ဒါပေမဲ့လမ်းကြောင်းမှန်အောင်ဆုံးမှာစိတ်နာအောင်တော့မလုပ်ရဘူးဟုတ်ပြတ်ကြည့်ရတဲ့အသားမီးပေးဆိုယုံလို့ပြီးထားတာခါလေချို့မိပါရှင်နော်သားမီးပေးဆိုတာဖေကယုံလို့ပြီးထားအဲ့ကလေးကိုမပြုစုကြိုက်သလိုထားတာအော်ကြီးလာတော့ခလေးကလည်းမိပါဆိုတော့မတုံ့ပြန်တော့ဘူးသူကဟုတ်မိပါမှကောင်းကောင်းမတုံ့ပြန်တာအခုလေချီလီမိပါတုံ့ပြန်လိုက်တာအကြမ်းတုံ့ပြန်လိုက်တာခလေးလက်ပြတ်သွားပြီအော်ဒီလိုကအယံချီခွဲပြီးခလေးအဲ့လိုပြောတော့သူအယံခံစားအော်တော့သူချက်ချင်းစဉ်းစားတယ်ဒါလောက်တောင်ငါသားကိုလက်ဖြတ်အောင်လုပ်တဲ့ကားไอ้ก้าวงาเปลี่ยนพี่တော့မှန်ရိုက်ခွဲမယ်ဆို तू ချက်ချင်းဆေးရောင်းကနေပြန်သွားတာအိမ်လေးရောက်တော့ไอ้ก้าว तू မှန်နေရိုက်ခွဲဖို့လို့တော့မရိုက်ခွဲခင်မှာ तू ตาคุณน่ะฉิดท้าတဲ့နေရာလေးကို तू ตั้วကြည့်တာငါตาบาฉิดท้าလဲဘောငါတော့တော့ရိုက်လိုက်တာบาฉิดท้าလဲဆိုไอ้ฉิดท้าတဲ့နေရာตั้วကြည့်ပြီးအဖေရှော့ရတယ်အဲ့ဒါဘာလဲသလား I love you daddy လို့ခလေးကရေးတာဘောအဖေကကားသိမ့်ฉิดတာ तू သိနေသူ့ဖေကားချစ်တာသူသိတယ်။အဲ့ချစ်တဲ့အဖေကို तू ကပျော်ရေးပေးတာ။ဒါပေမဲ့အဖေက तू အချမ်းကြီးတုံ့ပြန်လိုက်။ဟာအဲ့ဒီ I love you daddy စာတန်းလေးတွေ့ရောအဖေငိုတာအဲ့မှာချစ်ကွဲတာ။ပုံငိုဒီကားကြောင့်ငါသားလက်ကျိုးသွားပြီ။နောက်ဆုံးမန်ရိုက်ခွဲတဲ့စစ်မို့ကားဓာတ်စီလောင်းပြီးမိပါရှို့ပလိုက်။ဒါပေမဲ့ဒီကားကြီးမိရှို့တော့ဒီကလေးလက်ပြန်ထွက်လာတာမဟုတ်တာ။သူကဒေါသနဲ့ဆုံးဖြတ်လိုက်တဲ့အကုန်ချုပ်ချက်ခတ်ကုန်ပြီခလေးလက်ဖြတ်လိုက်ရပြီခလေးဘဝသေသွားပြီ
အခုကားကြီးသူတလောက်ချက်ပါတယ်ဆိုတော့ကားမိလောင်သွားပြီညအိတ်တိုင်းဒီအတန်မဲသူကြားတယ်ပပလက်ကအစ်စ်ထွက်လာမှာပပလက်ကအစ်စ်ထွက်လာမှာမခံနိုင်တော့နောက်ဆုံးตาကိုချစ်လွန်းတော့ဒေါသကြီးလို့သူလှုပ်လိုက်တဲ့အရာသူ့မှာမှားပြီဆိုတော့ခဏခဏအိမ်မက်မက်မြင်ရောင်းရင်နောက်ဆုံးသူ့ကိုယ်သူတတ်သိပလိုက်ချက်တော့မိတ်ဆွေကားတစ်စီးမှာအဖေကဒါလေးခလေးလှုပ်လို့ဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ချက်ကခလေးလည်းလက်ပြတ်တယ်ကားလည်းမီးလောင်တယ်သူလည်းသူ့ကိုယ်သူတတ်သိတော့မိမမုတ်ဆိုးမှဖြစ်တယ်အကုန်ရှုပ်ရှက်ခတ်ကုန်တာအခုလည်းနော်အေးစပြည့်ရေအဲ့ဒီစပြည့်ရေရစ်မှုပြီးတော့သားကိုချိန်လိုက်တာအဲ့ကလေးမျိုးဆက်ကိုဒုက္ခတွေတောက်လျှောက်ပါသွားတယ်တော်ဒီကနေ့ချက်တော့ပြိသအပိကျနေဘလောက်အမျက်ထွက်ပါစေတဲ့နှုတ်ကပတ်တော်ကပြောတယ်အမျက်ကိုချုပ်တီးပါတင်ကထွက်တဲ့မျက်ကလူထာဝရအထိအပါသွားတာလူပါသေးသွားပြီလူသေးသွားပြီသူကသူတတ်သေးပြလိုက်ပြီတော်ဒီကနေ့နော်အီလေတလောက်ကောင်းလာခဲ့ပြီးမှရစ်မူပြီးထွက်လိုက်တဲ့ဒေါသအမျက်စိတ်ကခလေးရဲ့မျိုးဆက်ကိုဒုက္ခရောက်စေတယ်တော်ဒီကနေ့ချက်တော့ပြိသများစင်ကျင်စရာကကျွန်တော်နော်အီကဖျားစကားနားထောင်တာပဲကျွန်တော်အတူယူရမှာဖြစ်တယ်။နော်ရေးစပြည့်ရေးနဲ့ရစ်မှုပြီးခလေးကိုကျိန်တာကြတော့ကျွန်တော်ကပယ်ရမှာဖြစ်တယ်။တောင်ဒီကနေ့တတ္တရာတယောက်ကမျိုးဆက်ကိုဒုက္ခရောက်စေသောအမျက်ဒေါသဘာလို့လဲ။နော်အေးနော်အေး။တောင်ဒီကနေ့ကျွန်တော်ရဲ့မျိုးဆက်ကိုကောင်းချီးပေးရမယ်။ကျွန်တော်သားစဉ်မျိုးဆက်ကိုကောင်းချီးပေးရမယ်။ Bless လို့ဝတ်။တောင်ဒီကနေ့ဖျားကကျွန်တော်တို့ကိုသားသမီးပေးတာမှတ်ထားယုံလို့ပေးတာပဲ။မယုံရင်သေးတော့မပေးဘူးယုံလို့သူပေးထားတာကောင်းကြီးပဲပေးရမယ်တောင်းတရားသားသမီးကိုကောင်းကြီးပေးပါ bless လုပ်ပါသက်သားစဉ်မြေဆက်ကိုဖခင်ကောင်းကြီးပေးမယ်ဖခင်နာမဘုန်းကြီးပါစေအာဗြဟံဣဇက်ကိုမချိန်ဘူးသူကောင်းကြီးပေးတယ်တောင်းသူမျိုးဆက်ကောင်းကြီးရတယ်တောင်းချမ်းစာထဲမှာတကယ်တချို့မိဘတွေကြည့်သားစဉ်မြေဆက်တကယ်ကောင်းစားတယ်သူတို့မျိုးဆက်ကိုကောင်းကြီးပေးတယ်တောင်းကျွန်တော်တို့ကလည်းမျိုးဆက်ကိုကောင်းကြီးပေးရမယ် next generation ကိုကောင်းကြီးအမြဲပေးနေရအောင်ဒီကနေ့မျိုးဆက်သစ်တွေကိုကျွန်တော်ကကောင်းကြီးပေးရမယ်ကိုယ့်ရဲ့မိသားစုကိုယ့်အသင်းတော်ကိုယ့်ရဲ့ဝင်းကျင်ကိုယ့်အလုပ်မှာရှိတဲ့သူကိုယ့်ရဲ့ဝင်းကျင်အိမ်နီးနားချင်းတင့်ရဲ့နိုင်ငံကိုတင်ကောင်းကြီးပေးပေးရမယ်ဖခင်ကောင်းကြီးပေးပါအားလုံးကျန်းမာစေပါအားလုံးအသက်ရှည်စေပါအားလုံးအနာငိမ့်စေပါမေတ္တာစကားပြောပြီးတင်ကောင်းကြီးပေးပါအဲဒီကောင်းကြီးဟာပါသွားမှာဖြစ်တယ်အာမင်အောင်ဒီကနေ့အမျက်ဒေါသစကားတွေရှောင်ခြင်းပြီးbless လုပ်တဲ့အရာကောင်းကြီးပေးတဲ့စကားသာများများပြောအဲ့ဒီကောင်းကြီးကိုဖရာသခင်စီးစီမှာဖြစ်တယ်။တော့ဒီကနေ့ non e ကဲ့သို့မဖြစ်မိဘူး။ခုနကကားချက်လိုက်တဲ့ခလေးလေးကိုဖခင်ကရိုက်ပြီးတော့လက်ပြတ်သွားတဲ့အနေထားထိဆုံးဖြတ်ချက်မမှားသွားဘူး။ကျွန်တော်ကအမြဲတမ်းဘာဖြစ်လဲ။တင်းနဲ့ကျွန်တော်အမြဲသတိထားဖို့လိုရဲဆိုတော့ဒီကနေ့ညဆင်ခြင်စရာဖြစ်တယ်။နတ်ဖန်ညချရင်နောက်၄ယောက်မြောက်ပြောမယ်။အဲ့၄ယောက်မြောက်ကိုနည်းနည်းလေးနေတန်းလေးပြောပြချင်တယ်။ကျန်းစာထဲမှာသူကြတော့လေသူယာဒူးတခုယကျင်လို့သူ့ရဲ့ညီကိုမောင်နှမအယောက်80ကိုတိုက်ရက်ထဲရိုက်တာပါတယ်ကျန်းစာထဲမှာတော့ရှိတယ်တိုက်ရက်ထဲတတ်တာအဲ့လိုသူမတရားသူများကိုတတ်တဲ့ကြောင့်သူသေတဲ့ခါလဲဘလို့သေရလဲအဲ့ဒါကျွန်တော်နတ်ဖန်ညကြရင်ထပ်ပြီးကျွန်တော်နားထောင်မယ်တောင်းဒီကနေ့ကျွန်တော်အမျက်ဒေါသကိုချုပ်ထင်းကောင်းကြီးပေးကဘာကြီးကိုကောင်းကြီးပေးလူမျိုးတိုင်းကိုကောင်းကြီးပေးမျိုးဆက်တိုင်းကိုကောင်းကြီးပေးတင့်မိသားစုကိုကောင်းကြီးပေးလူတိုင်းကိုကောင်းကြီးပေးအဲ့ဒီကောင်းကြီးကိုဖခင်စီးစေမယ်ကျားနာသူရောက်ချင်းစီတိုင်းဖခင်ကောင်းကြီးပေးပါစေဆွတောင်းကြပါစို့ဖခင်သခင်ကြားရသောတရားစကားတိဆောက်เสียဖြစ်စေပါကျွန်တော်တို့ဟာအချင်းချင်းကောင်းကြီးပေးလျက်ကိုရောဘုံထင်ရှားအောင်သက်ရှင်နိုင်သောသူများဖြစ်စေပါယေရှုနာမနဲ့ဆွတောင်းဆုံးသက်ပါတယ်ဖခင်အာမင်အားလုံးပေါ်ဖခင်ကောင်းကြီးပေးပါစေ